ရက်ခံတဲ့အတွက်ကြောင့်ဒီနေ့ခေါ်ပြောဝဲမှာအဲ့ဒီအကြောင်းလေးကိုအဓိကထားလို့ပြောကြားပေးပါမယ်ဒီတော့ဒီတိတ်ခွေမှာပထမဦးဆုံးစစချင်းဗာပြောလာတယ်ဆိုတော့ကံကံဤအကျိုးဆိုတဲ့အကြောင်းအရာကောင်းစဉ်လေးကိုသူကပုံစံဇယားလေးနဲ့ကပ်ပြားလေးမှာဇယားလေးချပြီးတော့ဇာလေးနဲ့သူကသင်္ကန်းကိုစပါတယ်သူရည်ရွယ်ချက်ကဘာလဲဆိုတော့ကောင်းတာလုပ်ရင်ကောင်းတဲ့နေရာကိုရောက်မယ်မကောင်းတာလုပ်ရင်မကောင်းတဲ့နေရာကိုရောက်မယ်ဒါကိုစပြီးတော့ပြောတယ်ဒီထိတော့ဟုတ်တုတ်တုတ်ပဲဒါပေမဲ့ဟုတ်သလားဆိုတော့မဟုတ်ပါဘူးကောင်းတဲ့နေရာလို့နေရာဌာနတစ်ခုသတ်မှတ်လိုက်တဲ့အတွက်အဲ့ဒီနေရာကိုဘာကရောက်သွားမှာလဲနောက်ပိုင်းကျရင်သူ့ဖို့ပြောချက်တဲ့မှာအများကြီးထင်ရှားလာပါတယ်သူပြောချင်တာကဝိညာဉ်ကရောက်သွားတယ်လို့ဆိုလိုတာပါပြီးတော့ကောင်းတဲ့နေရာကိုရောက်သွားတယ်မကောင်းတဲ့နေရာကိုရောက်သွားတယ်လို့နေရာကိုပဲဥစားတည်ပြီးတော့ပြောသွားတယ်တကယ်တော့နေရာဆိုတာဟာလူတစ်ယောက်ပေပြီးမှရောက်မဲ့နေရာပါမသေးခင်မှာကောင်းတာလုပ်ရင်ကောင်းတဲ့နေရာရောက်မယ်မကောင်းတာလုပ်ရင်မကောင်းတဲ့နေရာရောက်မယ်ဒီလိုထည့်ပြောလို့ရှိရတော့ဘုပြည့်စုံပါတယ်ဒီတော့အဲ့ဒီနေရာဆိုတဲ့စကားကလုံးရဲ့အတိတ်ပဲဟာရှုပ်ထွေးသွားစေပါတယ်ဈာတဲ့မှာဝိညာဉ်အယူဆအတ္တအယူဆလိပ္ပာကောင်အယူဆတွေနဲ့လည်းပဲရောထွေးသွားနိုင်တယ်ဘုရားဘာရယယိုယိုလေးပဲပြောပါတယ်စပြီးပြောခဲ့တယ်လို့ပါပဲကောင်းတာလုပ်ရင်ကောင်းတာဖြစ်မှာပါမကောင်းတာလုပ်ရင်မကောင်းတာဖြစ်မှာပါအကြောင်းကြောင့်အကျိုးဖြစ်တာပါပဲကောင်းကျိုးတွေဖြစ်ချင်လို့ရှိရင်ကောင်းတဲ့အကြောင်းတွေလုပ်ရနိုင်မယ်မကောင်းတဲ့အကြောင်းတွေလုပ်ကြည့်ဆိုလို့ရှိရင်တော့ဒါဆိုးကျိုးပေးမှာပဲဒီသဘောပါပဲဒီတော့ကောင်းတာမကောင်းတာလုပ်တဲ့ကံအကြောင်းတရားဒီกายกันကိုกายနဲ့ပဲလို့လို့ဝစီကံအပြောအဆိုနဲ့ပဲလို့လို့မနောကံစိတ်ထဲမှာပဲကြံ့ကြံ့သူ့ပုဂ္ဂိုလ်အတွက်ကောင်းကျိုးမကောင်းကျိုးဆိုတာဟာဖြစ်လာပါတယ်ဒါကြောင့်ကံဤအကျိုးဆိုတဲ့နေရာမှာကောင်းတာလုပ်ရင်ကောင်းတာဖြစ်မယ်မကောင်းတာလုပ်ရင်မကောင်းတာဖြစ်မယ်ဆိုတဲ့ definition နဲ့လုံလောက်ပါတယ်ဒါဆိုရင်ရှင်းနဲ့ရှင်းသွားတယ်ဘုမာဆိုကြပါစို့မကောင်းမှုတွေလုပ်နေတဲ့လူတယောက်သူများပစ္စည်းတွေခိုးမယ်သူတပားကိုသူများတိုက်မယ်လူတတ်မယ်သူများသားများပြင်းမှားမယ်ရည်ရည်တောက်ပြီးတော့အဲ့ဒါမူယူပြီးတော့လက်သက်ပြီးတော့ဆင်းနေမယ်မိသားစုကိုလည်းစိတ်ညစ်အောင်လုပ်မယ်ပတ်ဝန်းကျင်ကိုလည်းစိတ်ဆင်းရဲအောင်သူလုပ်မယ်ဘုဇဝါဒပိတုနာဝါစာအစရှိတဲ့ဝတိတုတ်ရိုက်၄ပါးကိုလည်းသူကျွတ်တော်မယ်ပေါ့လေပြောတာလည်းအေးအေးစစ်စစ်ပဲ။ရရင်တိုက်ဆိုင်ပြောတာတော့အကျင့်ပါနေပြီ။ဂုံးကြိုက်ပြောတာကလည်းဝါသနာအကြီးမရအဆက်မရစကားပြောတာကလည်းပဲနေ့တင်နဲ့အမျှ။အဲ့ဒီပုဂ္ဂိုလ်တရားအတွက်ပြေမမဟုတ်ပါဘူး။ပြစ္ဆုတ်ပံဟောဒီဘဝမှာဖြစ်တယ်။အဲ့ဒီပုဂ္ဂိုလ်ဆောင်ရွက်နေတဲ့အကုသို့နဲ့လျော်ညီတဲ့အကျိုးတရားဆိုကျူဒီကံပုတ်ချသိချပေါက်ဖြစ်မှာ။အဲ့ဒီအဖြစ်ကိုဘယ်သူကယ်မလဲမေးစရာရှိပါတယ်အဲ့ဒီအဖြစ်ကိုဘယ်သူကယ်မလဲဘယ်သူမှမကယ်ပါဘူးကိုလို့ရင်ကိုခံရမှာပါပဲကောင်းမှုတရားတွေကိုလို့ရင်ကိုစံစားရမှာပါပဲမကောင်းမှုတရားတွေကိုလို့ရင်ကိုပဲခံရမှာပါပဲဒါဟာလောကရဲ့စစ်မှန်တဲ့သစ္စာတရားပါအမှန်တရားအစစ်ပါမကောင်းမှုတွေလုပ်ပြီးတယောက်ယောက်ကိုယုံကြည်လိုက်တယောက်ယောက်ကိုဆွတ်တောင်းလိုက်မကောင်းမှုကလွတ်ပြီးတော့ကောင်းကျိုးချမ်းသာတွေခံစားရမယ်ဆင်းရဲဒုက္ခတွေကျင်းပျောက်သွားမယ်လို့တဲ့သာသာရေးကမှမဟုတ်ပါဘူးဒီဒီစားစားနားထောင်ကြည့်ပါလေးလေးနက်နက်ဉာဏ်ကိုဖွင့်ပြီးတော့နားထောင်ကြည့်ပါမကောင်းမှုတွေလုပ်ချင်သလောက်လောက်ကွာပြီးလို့ရှိရင်မင်းတို့ငါယုံကြည်လိုက်ငါဒီမှာဆူတောင်းလိုက်အဲ့ဒီမကောင်းဘူးအကုန်ပြောက်သွားလိမ့်မယ်ဆိုတာဟာသဘာဝကျတဲ့ဓမ္မလားစိတ်ကူးရင်လည်းဓမ္မလားဒါလေးကိုကိုဟာကိုကိုကောင်းကိုတုံ့ပြန်စဉ်းစားရင်သိတာပါတယ်အနည်းဆုံးကတော့
အဲ့ဒီမကောင်းမှုတွေကိုကျွန်းလွန်တဲ့ပုဂ္ဂိုလ်တယောက်ကိုဘာသာရေးအရာတယောက်ယောက်ကတော့ခွင့်လွတ်ရင်ခွင့်လွတ်လိုက်တယ်ဒါပေမဲ့ဘယ်နိုင်ငံရဲ့ဥပဒေကမှခွင့်မလွတ်ပါဘူးရည်ကြီးတဲ့ဘယ်လူအဖွဲ့အစည်းရဲ့စီကံကမှခွင့်မပြုပါဘူးကိုကျင်တရားတွေကခွင့်မပြုပါဘူးဒါကြောင့်လူချင်းနာကိုမလွတ်ဖို့အတွက်ပဲဘာသာတရားတွေကဆုံးမပါတယ်ကောင်းတဲ့အလုပ်ဒီများများလုပ်ဖို့ကိုပဲဘာသာတရားတွေကဆုံးမပါတယ်။သွန်သင်ပါတယ်ညွှန်ကြားပါတယ်။ဒါဘာသာတရားရဲ့အနှစ်သာရပါပဲ။ခရစ်တော်ကလည်းပဲလောကသားတွေမကောင်းမှုတွေမလုပ်ဖို့ကောင်းတာတွေလုပ်ဖို့သူနည်းသူဟန်နဲ့ဟောကြားသွားပါတယ်။ဟိန္ဒူကလည်းပဲသူတို့ရဲ့ကျမ်းတွေမှာမကောင်းမှုတွေကိုရှောင်ကျဉ်ဖို့ကောင်းမှုတွေကိုဆောင်ရွက်ဖို့သူနည်းသူဟန်နဲ့ဟောကြားပါတယ်။ယစ်မန်ကလည်းပဲမကောင်းမှုတွေကိုမပြုလုပ်ဖို့ကောင်းမှုတွေကိုစောင့်ရဖို့သူနည်းသူဟန်နဲ့ဟောကြားပါတယ်။ဒီတော့ဘာသာတရားတစ်ခုစီတစ်ခုစီရဲ့အနှစ်သာရကိုကြည့်မယ်ဆိုလို့ရှိရင်မကောင်းမှုတွေကိုမလုပ်ဖို့တားမြစ်တဲ့တားမြစ်ချက်တွေရှိပါတယ်။ကောင်းမှုတရားတွေကိုများများလုပ်ဖို့တိုက်တွန်းနှိုးဆော်တဲ့ညွှန်ကြားချက်ကြီးရှိပါတယ်။ဒီသဘောတရားတွေကိုသာသာမင်းဒီအားလုံးဘယ်လောက်ထိလိုက်နာနိုင်ကြဖြစ်လဲ။ဒါကတော်တော်စိတ်ဝင်စားဖို့ကောင်းတဲ့မိကုံးပါ။ဒီနေ့ခရစ်ယာန်မှာပဲဒီအစ္စလာမ်မှာပဲဒီဟိန္ဒူမှာပဲဒီဗုဒ္ဓဘာသာမှာပဲဒီကိုဘာသာတရားကချမှတ်ထားတဲ့လမ်းစဉ်တွေနည်းလမ်းတွေကိုတဲ့ဘာသာဝင်ကများတိတိကျကျပိပိချာချာလိုက်နာနေကြပြီလေအဖြေကစိတ်မကောင်းစရာပါငါကတော့ဘာဘာသာပဲငါကတော့ဘာဘာသာပဲဘာသာဝင်နာမည်ခံပေမဲ့အဲ့ဒီဘာသာတရားကသုံးမထားတဲ့အဆုံးအမတွေအဆိုးအမိန်တွေလမ်းညွှန်ချက်တွေအဲ့ဒါကိုလိုက်နာဖို့များစွာပြက်ကွက်နေကြပါအဲ့ဒီလိုပြက်ကွက်လို့လေလောကသလောကလုံးစွပူနေကြစိတ်ဆင်းရဲစရာတွေတွေ့ကြုံနေကြတယောက်နဲ့တယောက်အနိုင်ကျင့်မှုတွေကဘာနဲ့အမှန်ဖြစ်ပေါ်နေကြလူကိုလူလိုမမြင်နဲ့ထုတ်ကုန်တစ်ခုလိုပစ္စည်းတစ်ခုလိုအခိုင်အစင်တယောက်လိုရရစစလုဆောင်နေတဲ့ပိစရီကဘာတပွန်းလုံးဖြစ်ပေါ်နေကြပါလေတမောင်းကြီးပျက်စီးရေးကိုလုံးဝမယုံမဆိုင်ပဲနဲ့ကိုကောင်းစားရေးအတွက်အတ္တကိုရှစ်တန်းတင်ပြီးလုံလုံအားကြည့်လို့ကဘာကြီးနဲ့တနည်းတခြားပျက်စီးလာပါလိမ့်မယ်။ညစီလွားတွေပျက်စီးတယ်။မိုးကောင်းငင်တွေပျက်စီးတယ်။ရာသီဥတုတွေဖောက်ပြန်တယ်။ကဘာကြီးကလူသားတွေကိုပြန်ပြီးတော့တုံ့ပြန်နေတာ။ယခုယနေ့ကဘာနဲ့တောင်းပူပူပြီးတော့ပြင်းထန်လာပါတယ်။မိတော်တွေပေါက်တဲ့တောမီးတွေလောင်းတယ်။ရေတွေကြီးတယ်၊ငလျင်တွေထုတ်တယ်။မုန်တိုင်းတွေတိုက်တယ်။လူတွေကိုစမ်းပြတဲ့ယောဂါတွေဖြစ်စီပါတယ်။ကဲယောဂါတွေကဘာကြီးမှာတနေ့တခြားပူပူပြီးများလာပါတယ်။လက်နဲ့နဲ့သိရတဲ့ပြည့်ရပြီတကဘာလုံးမှာပူပြီးတော့များနေပါလေယောဂါကြောင့်ပြေရတဲ့ဖြည့်ရပြီငတ်မလို့ပြေရတဲ့ဖြည့်ရပြီတယောက်နဲ့တယောက်ဉာဏ်မှန်နှိမ့်ဆက်လို့နိုင်ငံတွင်းမှာပဲရဒုက္ခအမျိုးမျိုးရောက်ပေစီကြတဲ့ဖြည့်ရပြီတကဘာလုံးမှာဖြစ်နေကြဘာသာတရားကြီးကဘာမှမတတ်နိုင်တော့ဘူးလားမိစရာရှိတယ်အဲ့ဒါနဲ့ပတ်သက်ပြီးတော့ဒီကြေတဲ့တက်ကြက်နှစ်ထောင်ကကဘာကုလသမဂ္ဂမှာအစည်းအဝေးတစ်ခုလုပ်ခဲ့ပါတယ်။သာသာပေါင်းစုံထိပ်သီးညီလာခံလို့အဲ့ဒီအစည်းအဝေးကိုနာမည်တက်ပါတယ်။စီအမ်တတိကြီးဖြစ်တဲ့တက်ဌာနကဦးဆောင်လို့သူပဲဒေါ်လာ3000ချီပြီးတော့အကုန်ကြတယ်ခံလို့အဲ့ဒီအစည်းအဝေးကြီးကိုဆောင်ရွက်ပါတယ်။ဒီကတည်းကတော့သောသောကပြောခဲ့တာကြီးပါ။ဒီကဘာလုံးစုပ်ပူနေကြပြီစုပ်ပွက်နေကြပြီ
ပြည့်စင်နေကြပြီဘာသာတရားတွေဟာအဲ့ဒီလူသားငြိမ်းချမ်းရေးအတွက်ဥတည်ပြီးတော့ဖွဲ့စည်းထားတယ်ဒီဘာသာတရားတွေကအဲ့ဒီဆင်းရဲဒုက္ခတွေကိုမကယ်နိုင်ကြတော့ဘူးလားအဲ့ဒီရည်ရွယ်ချက်နဲ့လက်ထောင်ပြည့်နှစ်ကပတ်ဘာသာပေါင်းစုံသိသိညီလာငယ်ကြီးကို United Nations ကုလသမဂ္ဂမှာဆောင်ရွက်ခဲ့ပါတယ်အဲ့ဒီညီလာငယ်ကြီးက